ဖျားသခင်ရဲ့ကျေးဇူးတော်နဲ့ဖဖျားသခင်ရဲ့တာဝန်ပေးခြင်းဖဖျားသခင်ရဲ့ခေါ်ယူခြင်းကြောင့်ဒီညမှာလေကျမတို့တိုင်းပြည်အတွက်ကျမတို့လှုပ်ဆောင်ပေးနိုင်တဲ့အကောင်းဆုံးသောအရာများထဲကနေတစ်ခုဖြစ်တဲ့ကိုစားပြုဆုတောင်းခြင်းကိုကျမတို့လှုပ်ဆောင်ကြမှာဖြစ်တယ်ဒီလိုအချိန်ပေးကြတဲ့သစ္စာနဲ့တကွပထနာပြုကြတဲ့ညီကိုမောင်မတယောက်ချင်းစီအတွက်ဖျားသခင်ကိုကျေးဇူးတင်တယ်လို့ပဲညီကိုမောင်မတယောက်ချင်းစီနဲ့သက်ဆိုင်သောသူအပေါင်းတို့ပေါ်မှာလေဖျားသခင်ထံကကျွေဝှစွာသောခန္ဓာစိတ်ဝိညာဉ်ကောင်းကြီးမင်္ဂလာတည်ရောက်ပါစေသောသူတပါးအတွက်ကျမတို့ဆုတောင်းပေးတယ်ကိုအတွက်မတောင်းလျှောက်နိုင်သောသူတွေမတောင်းလျှောက်တတ်သောသူတွေတောင်းလျှောက်ဖို့ရန်အခက်ခဲဖြစ်နေတဲ့သူတွေအတွက်အဲ့ဒီလူတွေနဲ့ဘုရားသခင်ရဲ့ကြားထဲမှာကျမတို့ကကိုစားပြုပြီးတော့ဝင်ရောက်ရတဲ့အခွင့်အရေးဟာဆိုရင်လေအင်မတန်ကြီးမားလာပါတယ်ဒါကြောင့်ဒီညမှာလေကျမတို့အတူတကွဆုပေါင်းဆုတောင်းခြင်းကိုဟေရှာယအနာဂတ်တိကျမ်းအခန်းကြီး7ငယ်1မှနေပြီးတော့ငါကကြီးအစပိုင်းလေးအထိဖတ်ရှုစင်ချင်းနှလုံးသွင်းပြီးတော့အစပြုကြမှာဖြစ်ပါတယ်။အိုသာရဖျာအချစ်နှုတ်သည်ဂုံကျေးဇူးတော်ကိုချီးမွမ်းပါမည်။အချစ်နှုတ်ကိုအမျက်ထွက်တော်မူသောလေတဖန်အမျက်တော်ငြိမ့်၍အချစ်နှုတ်ကိုနှစ်သိမ့်စေတော်မူ၏။ဖျာခင်သည်ငါကိုကဲတင်သောအရှင်ဖြစ်တော်မူ၏ကြောက်လန့်သောစိတ်မရှိဘဲရဲရင်မီထာဝရဖျားသည်ငါချီးမွမ်းရာငါသချင်းဆူရာငါကိုကဲတင်တော်မူသောအရှင်ဖြစ်တော်မူ၏တင်တို့သည်ဝမ်းမြောက်သောစိတ်နှင့်ကဲတင်ခြင်းဆိုင်ရည်တွင်တို့၌ရေခတ်ကြကြလိမ့်မည်ထိုကာလ၌လည်းသာရဖျားဤဂုံတော်ကိုချီးမွမ်းကြလောနာမတော်ကိုပထနာပြုကြလောအမှုတော်တို့ကိုလူများတို့တွင်ဖော်ပြကြလောနာမတော်သည်မြင့်မြတ်သောကြောင့်ချီးမွမ်းကြလောသာရဖျားကိုထောမနာတခြင်းဆိုကြလောချီးမွမ်းခြင်းဂုံပြုခြင်းကိုခံထိုက်တော်မူသောအရှင်ကောင်းကင်နှင့်မြေကြီးကိုဖန်ဆင်းတော်မူသောဘုရားကိုကျမတို့ချီးမွမ်းထောမနာပြုခြင်းဆုတောင်းခြင်းအားဖြင့်ဆက်ကပ်ကြပါစို့။ကောင်းကင်ဘုံ၌ရှိတော်မူသောအဖ။ဤညချမ်းမှာလဲကိုရောရဲ့ကြီးစုတော်ပရင်ပလင်ရင်းကိုပါပမီအသီးသီးတို့တိုးဝင်ချင်းကပ်လာကြတဲ့အခါမှာကိုရောရှင်ဘုရားကိုရှေးဦးစွာချီးမွမ်းပါ၏။ကိုကိုပါဤကိုတော်သည်ကောင်းမြတ်တော်မူ၏ဂယုနာတော်ကျွယ်ဝတော်မူ၏ချီးမစွာကျေးဇူးပြုတော်မူ၏တာသမီတို့နှင့်အတူအမြဲတမ်းရှိတော်မူသောဘုရားသခင်ဖြစ်တော်မူ၏ကိုတော်သည်အစဖြစ်တယ်လို့ကိုတော်သည်အဆုံးလည်းဖြစ်တော်မူ၏ကိုတော်သည်သာလျှင်အလုံးစုံဖြစ်တော်မူ၏ကိုတော်သည်သာလျှင်သာသမီတို့ကိုနှစ်သိမ့်စေတော်မူသောအရှင်ဖြစ်တော်မူပါ၏ကဲတင်တော်မူသောအရှင်ဖြစ်ပါ၏ကိုတော်သည်သာလျှင်သာသမီတို့ရဲ့ချီးမွမ်းရာသာသမီတို့ရဲ့တခြင်းဆိုရာအကြောင်းဖြစ်တော်မူပါ၏နာမတော်မြတ်တို့ကိုချီးမွမ်းလျက်ဂုံတော်တို့ကိုချီးမွမ်းလျက်ယနေ့ညရှိတော်မောက်တို့ဝင်ကြတဲ့အခါမှာအစီစဉ်အစအလယ်အဆုံးသည်အဖဖျားသခင်ရဲ့အလိုတော်နှင့်အညီဖြစ်စေ၍အလိုတော်နှင့်အညီပထနာပြုနိုင်အံ့ငါလေဝိညာဉ်တော်ဖျားကူမတော်မူပါသခင်ယေရှုဖျားဤနာမတော်မြတ်၌ဆုတောင်းဆက်ကပ်ကြပါ၏အာမင်ကြီးမြတ်တော်မူသောကောင်းမြတ်တော်မူသောဖျားရှင်ကိုယနေ့ညမှာကျမတို့ဓမ္မတခြင်းအားဖြင့်တည်ဆူချီးမွမ်းဖို့ယံတခြင်းအမှတ်60နှစ်ဖြစ်တယ်သာရဖျားသည်အစင်ခိုလုံရာဖြစ်တော်မူကြောင်းဒီတခြင်းလေးကိုစာသားတွေကိုကြည့်ပြီးတော့နှလုံးသားပါလျက်
ချီးမွမ်းပေးကြတဲ့အခါမှာနှုတ်ကပတ်တော်မြတ်ကိုကျမတို့ခံယူကြပါမယ်ဆုတောင်းခြင်းဆိုတာဘာလဲရိုးရိုးလေးပြောမယ်ဆိုရင်တော့ဆုတောင်းခြင်းဆိုတာဘုရားသခင်နဲ့စကားပြောခြင်းပဲဖြစ်တယ်။တော့ဘုရားသခင်အတူစကားပြောခြင်းစကားပြောရည်ဆိုတဲ့အခါမှာကျွန်တော်တို့ကတစ်ဖက်တည်းပြောတာမဟုတ်ဘူး။နှစ်ဦးနှစ်ဖက်ပြောတာနားထောင်နေပြန်ဖြည့်ပြကြမယ်။အဲ့လိုပြောခြင်းဖြစ်တယ်ပေါ့နော်။ဒါကြောင့်ကျွန်တော်ဆုတောင်းတဲ့အခါကျရင်အာကိုပြောခြင်းတကယ်ပြည့်စုံစွာပြောပြီးတော့ယေရှုနာမနဲ့အာမင်ဆိုပြီးတော့တယ်။တော့စကားပြောခြင်းဖြစ်တယ်ဘုရားနဲ့ဘုရားတန်လည်းပြန်နားထောင်ဖို့အရေးကြီးတယ်။နော်ကိုယ့်ရဲ့စိတ်ဆန္ဒရှိတာတွေခံစားချက်တွေကိုဒါအချင်းပြောသွားတာမဟုတ်ဘူးဖျားနဲ့တူတူစကားပြောပြီးတော့မှနောက်တစ်ခါလေကျွန်တော်ဆစ်ဒေါင်းတာဆစ်ဒေါင်းတယ်မဟုတ်ပဲねခုခံစားချက်တွေအားလုံးဖျားခင်ကိုတင်ပြတာဖြစ်သွားတယ်ဒါကြောင့်အဲ့ဒီချိန်မှာဖျားခင်ကိုတော့သိတယ်ကိုတော့မသိဘူးလားကိုတော့သိတယ်မဟုတ်ဘူးလားကိုတော့သိပြီသားကျွန်စစ်မတောင်းဘူးကတည်းကအကုန်သိပြီသားအဲ့မှာကိုတော့သိတယ်ဟုတ်လားကိုတော့ကျွန်တော်မသိသလိုကျွန်တော်ဒါလည်းကျွန်တော်အတိုင်းမြင်ခံတဲ့လူတွေတိုင်းလောက်လို့ဒီခါမှမြင်နေတယ်ခေါ်တိနေပြီပြောလိုက်တာအရှင်ကြီးအဲ့ဒါဇက်ခင်းပြနေတယ်တိပီပီဘာလို့ရှင်လဲပြောနော်စစ်တောင်းနေဆိုတာအဲ့ဒါတကယ်လို့ကျွန်တော်ဖျားသခင်ရှင်မှာအဲ့လိုမရှိမလို့တော့လေလွတ်တက်ပါလေတတိယဘုအမတန်ရေးကြည့်ပါလေဒါစစ်တောင်းနေဆိုတာကကိုတို့အမင့်ပြတာလည်းမဟုတ်ဘူးစကားပြောအတနာတော့ခံတယ်မဆာပြီပါခင်ဗျကိုကိုရောလုပါကိုဒါလုလိုက်ပါနော်ကိုရောကျွန်တော်ခိုင်းတယ်လို့ဖြစ်နေတယ်ကိုရောတို့စိတ်ရှိတာစကရောကျဲတိုင်းပြည်ကြီးကိုကေမတနာတယ်မူပါအခုဒုက္ခရောက်နေတဲ့လူတွေကိုကိုရောစောင့်ရှောက်တယ်မူပါသူတို့ကိုစောင့်ရှောက်မဲ့လူကူညီမဲ့လူကိုရောစီလွတ်ပေးတယ်မူပါကိုရောစီလွတ်ပါကိုလုပါတခါကြီးကျတော့ဘုရားသခင်ကိုခဏလို့မယုံမသိလို့ဖြစ်သွားနိုင်တယ်ဒုတိယတစ်ချက်မြေဒုထာဘုသူစစ်တောင်းအောင်လေမြေဒုထာစစ်တောင်းအောင်လေစစ်တောင်းတဲ့အခါမှာတမန်ကျမ်းစာရစီခမီးတော်
တန်ရှင်သောဝိညာဉ်တော်လမ်းပြခြင်းအဖြစ်ဒါတော့ယေရှုခရစ်ရဲ့နာမမှာတောင်းရှာပါမယ်တချို့ကနာမနဲ့တောင်းပါတယ်ဘာနာမလည်းမပြတ်တော့ဘူးကျွန်တော်ပစံတထုတ်ရင်ချက်ကလေးမှာပါနော်ကျွန်တော်နမေပြီးတော့လက်မထိုးရတယ်အဲ့တော့သူတိကျထပ်ပြီးမှာပေါ့နော်ဆိုတော့ကျွန်တော်စစ်တောင်းတဲ့ခါမှာခမီးတော်မင်းတခါငါမတောင်းသေးဘူးတောင်းရတောင်းကြပါတဲ့။နောက်လို့တောင်းရင်ဖျားဖျင်ပေးနိုင်တယ်။တသခင်ရှိတော့သူ့နာမကိုအမိပြီးတော့မတောင်းကြသေးဘူးတဲ့။ခမည်းတော်ထာမသန့်ရှင်းသောဝိညာဉ်ပေါ်ပြတဲ့အတိုင်းပဲကျွန်တော်ဘာတောင်းရမလဲဆိုတာ။ဒါဆုတောင်းတဲ့အခါမှာဝိညာဉ်စည်စည်လေးပဲအဲ့ဒါတွေကိုလူတွေကသိမတောင်းကြဘူး။စိတ်မလုံးပါပြီးတော့ဉာဏ်ပညာနဲ့ဉာဏ်ပညာလည်းနှုတ်ကမတော်ဘူး။ဉာဏ်ပညာအပြင်ဆုတောင်းမှုလို့အာဗြဟံကသူတို့လောကလောတာနေတဲ့တောင်းတနေခမောရကိုဘုရားကြီးဖြည့်စီမယ်ဆိုတဲ့အခါမှာသူကဘုရားကြီးမဖြည့်စီပါနဲ့တနာပါအဲ့လိုတောင်းတော့မဟုတ်ဘူးနော်ကိုတော့နှုတ်ကပတော်အခြေခံပြီးတော့ဖြောက်မတဲ့လူတွေကိုမတရားတဲ့လူတွေရုပ်တွေကိုမဖြည့်စီမဟုတ်ဘူးလားဟုတ်တယ်ဘုရားသခင်ကမဖြည့်စီဘူးအဲ့ဒါဆိုရင်လောတာနော်ကိုတော့ယုံကြည်တဲ့ဖြောက်မတဲ့လူဖြစ်တယ်သူကမဖြည့်စီဘူးဟုတ်လားဖြောက်မတဲ့လူ50ရှိမဖြစ်စီနဲ့တောင်းရင်အေးငါသဘောတူပါတယ်နှုတ်ကတော့အခြေခံလို့ပြောသွားတာနော်စစ်တောင်းနေဆိုတာကျွန်တော်အလူဆန္ဒတွေကျွန်တော်ညီးတွားတာတွေကျွန်တော်ခံစားမှုတွေကိုတင်ပြတာမဟုတ်ဘူးဘုရားသခင်အလူရနဲ့ညီကျွန်တော်နားလည်ဖို့ဝိညာဉ်တော်လမ်းပြဖို့ဒါကြောင့်စစ်တောင်းတဲ့အခါမှာကိုယ့်ရဲ့ခံစားချက်တွေခဏလေးပြဖြစ်လိုက်ပါကိုယ့်ရဲ့ထင်မြင်ချက်တွေခဏဖြစ်လိုက်ပါဘုရားသခင်ကိုတည်င်းပေးတာတွေကထားလိုက်ဘုရားသခင်အကုန်သိနေပြီလားတန်ရှင်တော်ဝိညာဉ်တော်ကဘာများတောင်းခံခဲ့မလဲကျွန်တော်အခုလိုသာနော်ဒီခါလေးစနစ်တရားကျွန်တော်ဆစ်တောင်းတက်လာတာကြားလာပါလေအခုကညစနစ်ကြီးဖြစ်လာတော့ဆစ်တောင်းနေဆိုလို့ရှိရင်ပထမဆုံးခုံလို့ချီးမွမ်းမယ်ပြီးအပြည့်ဝချတောင်းဝမ်းမယ်ပြီးကျေးဇူးချီးမွမ်းမယ်ပြီးတော့တောင်းလျှောက်လို့ရတဲ့အရာတွေတောင်းမယ်အဲ့ဒီအစီအစဉ်တိုင်းကသွားနေလို့ရှိရင်ခုံလို့ချီးမွမ်းနေနော်တမန်တော်ကြီးပေတူရင်နစ်သွားတဲ့အခါမှာခုံလို့ချီးမွမ်းနေရင်နစ်ပြီးတော့တည်သွားနေတယ်တတူလေးပဲဝိညာဉ်တော်ဟာဖျားကယ်ပါ။ဒါကြောင့်စီတောင်းတဲ့အခါမှာလေခမည်းတော်ထာမတန်ရှင်သောဝိညာဉ်တော်ရဲ့လမ်းပြမှုအတွင်းမှာဝိညာဉ်တော်ဖော်ပြမှုခံယူပြီးတော့မှသခင်ယေရှုနာမနဲ့စီတောင်းရမယ်။နောက်ဆုံးတစ်ချက်ကဘယ်သူတွေစီတောင်းနေတယ်လဲ။ဓမ္မကျမ်းစာကလူတိုင်းစီတောင်းနေတယ်။ခရစ်ယာန်တော်မဟုတ်ဘူးနော်။ထာဝရဘုရားကိုပတ်နာပြုတော်သူရှိသမျှတို့သည်ကဲတင်တို့ဘူးချင်းတို့ရောက်မယ်ဒါကျွန်တော်ပြောလို့ရပါတယ်အဲ့ဒီဖရာတောင်းကြည့်ပါအဲ့ဒီဖရာတောင်းကြလို့တောင်းနေရမယ်လို့ပြောထားတယ်အေးတောင်းလို့မရလို့ရှိရင်ဘာကြောင့်မရဘူးလဲဆိုအကြောင်းရင်းကိုရှာကြည့်ကိုယ့်ရဲ့ကာမဂုဏ်စီစဉ်ခံစားဖို့လားကိုယ့်ရဲ့အဖို့ဝယ်စဉ်းစားနေလားကိုယ့်အလိုတွေပဲပြည့်ဖို့တောင်းနေသလားဒါပေမဲ့ကျွန်တော်ဆုတောင်းတဲ့အခါမှာစိတ်နှခွတွေဖြစ်ပြီးတော့တန်တရားတွေများဝင်နေသလားအဲ့လိုပြန်ကြည့်တဲ့အခါမှာအော်ဒါကြောင့်ငါပြရလာပါလားတွေ့သွားလိမ့်မယ်ဘာလို့မရဘူးလဲဆိုအဖြစ်တွေ့သွားတဲ့အခါမှာစွတ်တောင်းတာအမှန်တအတိတ်ပဲရှိလာလိမ့်မယ်ဒါကြောင့်ခရိယသက်တံပါအမှန်တရည်ကြည့်ပါလေသခင်ဖျားကိုရော်ရင်ကရှမသက်ခုနှစ်ခုနှစ်မှာတောင်းကြလို့တောင်းလို့ရမယ်ပြီးရင်တောင်းလို့မရရင်ဘာကြောင့်မရဘူးဆိုတဲ့အကြောင်းကိုရှာပါရှာရင်တွေ့မယ်တဲ့ရှာရင်အကြောင်းကြီးတွေ့တယ်မယ်အဲ့ကမှတကားကိုခောက်ခိုက်ရင်ဖျောက်ရင်ဖွင့်ပေးမယ်အပြေရပါလိမ့်မယ်ဆံပြီးအဖေကညစ်30ရာလေဖျောက်ရင်ဘလောက်တောင်ကျွန်တော်စစ်တောင်းရင်ပြီးချင်တယ်ဆိုရင်ငါတို့နဲ့ပြုပြင်တဲ့တကူတော်အတိုင်းတော့ဖျောက်ခင်ကဘာကြီးကိုဖန်ဆင်းနေကျွန်တော်ပြုပြင်တဲ့တကူတော်အတိုင်းငါတို့တောင်းမှန်ချင်းကြံစီသမျှထက်ကျွန်တော်တောင်းမှန်ပြီးကြံစီတဲ့တောင်းမှန်နဲ့တင်ပြမယ်အလွန်ထူးခြားတာမိမိစုတောင်းရင်သူကြံစီထားတယ်အစာရှောင်စုတောင်းနေမြေကြီးကြပြီးစုတောင်းနေပြီးရင်တောင်းမှန်ကြံစီထားအတိုင်းပဲတောင်းမှန်ကြံစီရတဲ့အလွန်ထူးခြားသောပြုနိုင်ပြုခြင်းကတတ်နိုင်တော်မူသောဘုရားသခင်သည်ဒါကြောင့်အဲ့ဒီခမည်းတော်ကိုတောင်းတဲ့အခါမှာဒီခမည်းတော်ကဘယ်လိုလဲကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတဲ့အရှင်ရှေးကဘာမှာအစမဆာ၍နောက်ကဘာအစစ်စစ်တဲ့ဟောဘုရားဖြစ်တယ်အော်ဝေအမှုကိုတပါးတည်းလုပ်နေတဲ့အရှင်ဖြစ်တယ်။ကောင်းကင်အောက်မြေကြီးပေါ်မှာကေတင်ရဲ့နာမဒီဖျားနာမလည်းဘယ်နာမမှမရှိဘူး။အဲ့ဒီဖျားဘာပြောလဲ။ငါဒီအော်ဝေဖျားဖြစ်တယ်။တိုင်မြင်ပဲမင်းတို့တိုင်မြင်လို့ရတယ်။တကူကြီးတဲ့ဖျားကြီးဖြစ်တယ်။
ထောင်ရဖလည်းဖြစ်တယ်ညင်တချင်းရဲ့အရှင်လည်းဖြစ်တယ်ဒါပေမဲ့အဲ့ဒီအရှင်ကိုတောင်းတဲ့အခါမှာကျွန်တော်တောင်းမှန်ကြံစီသမားတဲ့ဘာလို့လဲလဲအလွန်ထူးခြားစွာပြုပြင်ခြင်းကတတ်နိုင်တယ်ဖေဟာကျွန်တော်တောင်းမှန်ကြံစီတာနည်းနည်းလေးသူပေးလိုက်တော့အလွန်ထူးခြားစွာပြုပြင်တဲ့တကူအဲ့ဒါကိုဘုရားသခင်ပေးခြင်းတယ်ဒါကြေးကျွန်တော်တောင်းတာကျွန်တော်လက်လျက်တည်တည်လေးကျွန်တော်တောင်းတာတည်တည်လေးဘုရားသခင်ပေးရင်အော်အော်စရာဒီစုတောင်းကြံနဲ့ပတ်သက်ပြီးတင်းဥစကြီးတပါးကတင်ကန်းတရရတဲ့အကြောင်းကိုတတ်တယ်ခါနဲ့သူ့တာရီထံကတင်တင်ရတဲ့အကြောင်းတင်းဆရာရဲ့အင်လေးပြောဖြတ်ရှိကိုပေးတဲ့ခါမှာသူ့သားလေးလည်းပါသွားတော့ဗောလေအဲ့ဒီရောက်တော့အင်ကြီးကလည်းဆရာကြီးသားဆိုတော့ကန်ဒီလေးတွေပြေးချင်တယ်ဘာပြေးကြည့်ပါအဲ့ဒီခါမှာအင်ရှင်ကတာကြီးဗောလေတယ်ဆိုရနိုင်ဒီဟာတူမရှိဘူးခဏပြောတယ်မရှိဘူးဒါနဲ့အင်ရှင်ကလည်းဒါဆိုတာကြီးသူပဲနိုင်ပြီးတော့ပေးလိုက်တော့အများကြီးခံယူတော့ပြန်လာတော့သူ့ဖေကဒါဘာလို့တလောက်လုံးမင်းအိုခိုင်းနေတာပြီးနေတာဘာလို့မရှိဘူးလဲဖေဖေကလည်းတဲ့ဒါယူရင်နည်းနည်းလေးရမှာလေတဲ့ဒါလည်းနေတဲ့ဟာအင်ရှင်ကြီးယူပြီးတော့မှကြာအများကြီးရတယ်ဟောတဲ့စစ်တောင်းတာဘလူးတောင်းလဲခမီးတာမှာအဲ့ဒီခမီးတော့ဘလို့ဖေကလည်းအလွန်ထူးခြားစွာကျွန်တော်တောင်းမှန်ချာစီများတဲ့အလွန်ထူးခြားတာပြုနေတဲ့တတ်နေတဲ့ဖယားသခင်ဟာတဲ့ဘလူးအဖြစ်ပြမလဲယေရှုခရစ်အားဖြင့်အသင်းတော်၌ကမ္ဘာဆက်ဆက်ဘုံကြီးဖို့ဖြစ်တယ်။ဒါကြောင့်အသင်းတော်မှာအသင်းသားတွေဖြစ်တယ်။တောင်းမှန်ကြံစီပြတဲ့အလွန်ထူးခြားတာပြုခြင်းကတကူးကြီးရဲ့ဘုရားသခင်ဟာသခင်ယေရှုခရစ်အားဖြင့်ကျွန်တော်တို့အသက်တာကျွန်တော်မိသားစုကျွန်တော်အသင်းတော်အားဖြင့်ဘုံတင်ရှာဖို့ဖြစ်ပါတယ်။ဒါကြောင့်အာမချောစိတ်မပြေပဲထိုကဲ့သို့စိတ်တောင်းတဲ့အခါမှာအဓိပ္ပာယ်ရှိရှိနဲ့ဘုရားသခင်နဲ့အတူယဉ်နီးဆိုတာမိသားဖွဲ့ပြီးတော့စစ်တောင်းပြီးတဲ့အခါမှာဘုရားရှင်ဗာပြန်ပြောလေဆိုတော့နားထောင်ပြီးတော့ဘုရားရှင်အလိုတော်ဗာလေဆိုတော့တိလာဖို့မတောင်းတဲ့အရာတွေဘာကြောင့်မရလဲဘုရားရှင်ပေါ်ပြလာအောင်နားလည်ဖို့ဒါခါကျကျွန်တော်စစ်တောင်းတဲ့အခါမှာလည်းမပြည့်စုံရင်ဘုရားရှင်မင်းကိုယ်တော်ဘာဖြစ်လို့လဲဒါကျွန်တော်လူနေလေအင်းလေမင်းလူရံကသိပါတယ်ဒါမင်းကိုနိုင်ငံတော်နဲ့ဖြတ်မကျင်ရင်ရှာခိုင်းတယ်မင်းကကိုယ့်ကိုကြံဖန်ပြီးလုပ်နေတော့ဘယ်လိုလုပ်ငါပြလို့ရမလဲနှုတ်ကပတ်တော်တိုင်းစစ်တောင်းကြအဖြစ်ကျွန်တော်အသက်တာမှာဖခင်ရဲ့အသက်ရှင်ခြင်းကျွန်တော်တောင်းပန်ကြဆင်းတဲ့အလွန်ထူးခြားတာပြုခြင်းရဲ့တကူကိုဖခင်ယေရှုခရစ်အပြင်ခံစားနိုင်ဖို့ခမည်းတော်မှာတန်ရှင်တော်ဝိညာဉ်လမ်းပြတဲ့အချိန်ပဲသခင်ရှိနာမနဲ့ဆုတောင်းကြပါစို့ဆုတောင်းခြင်းအပြင်ရှေ့တော်မှောက်ကိုတိုးဝင်ချင်းကရမယ်ချင်းကကြတဲ့ကျမတို့ရဲ့နှလုံးသားအသက်တာများသည်အဘယ်ကဲ့သို့ဖြစ်ရမည်ကို15ခုမြောက်သောစာလံကိုကျမကဖတ်ရှုသွားတဲ့အခါမှာညီကောင်မများတို့သည်လည်းမိမိတို့ရဲ့မျက်လုံးများကိုမှေ့၍ဤရာထဲမှာပေါ်ပြတဲ့အရာနဲ့မိမိတို့ရဲ့အသက်တာတွေကညှိစွန်းနေရင်ဘုရားသခင်ထံမှာဝန်ချတောင်းပန်ကြပါစို့ဒီထဲမှာမပေါ်ပြတဲ့တခြားသောအကြောင်းအရာတွေရှိရင်လေကျမတို့ဒီနှုတ်ကပတ်တော်ကိုဖပီစင်ချင်ဝန်ချတောင်းပန်ပြီးတဲ့အခါမှာတမနစ်တာတူးချင်းအချိန်ယူကြပါမယ်15ခုမြောက်သောစာလံအိုးသာရဖျာတဲတော်၌အဘယ်သူသည်တဲရပါမည်နည်းသက်ရှင်သောတောင်တော်ပေါ်မှာအဘယ်သူသည်နေရပါမည်နည်းဟူမူကားဖြောင့်မတ်သောအကျင့်တရားသောအမှုကိုပြုခြင်း၍သစ္စာစကားကိုစိတ်နှလုံးပါလျက်ပြောထားတော်သူတစ်ပါး၏အတရေကိုပြက်စေခြင်းငါပြောဆိုခြင်းကိုနှစ်ဆက်ဆိုင်သောသူ၏အကျိုးကိုပြစ်မှားခြင်းကိုနှစ်ဆက်ဆိုင်သောသူကိုလည်းကဲ့ရဲ့ခြင်းကိုရှောင်ထားတော်ဆိုးရုပ်သောသူကိုအယုတ်ဟု၍ထင်မှတ်လျက်သာရဖျားအားကြောက်ရွံ့သောသူကိုယိုသည်ထားတော်ကိုအကျိုးပြရတော့လေကိုချိန်ဆိုသောတစ္ဆာဂတိကိုမဖြက်ကိုငွေကိုချေး၍အတိုးမယူအပြစ်မရှိသောသူဤတစ်ဖက်မှာတဇိုးကိုမခံဘဲကျင့်သောသူသည်လှုပ်ရှားခြင်းနှင့်အစဉ်အမြဲကင်းလွတ်လိမ့်သည်တမနစ်တာခံတူးချင်းမိမိတို့ကိုဖျားရှင်ဖို့ပြသောအပြစ်တို့ကိုဝန်ချတောင်းပန်ကြပါစို့
ငင်မုံ၌ရှိတော်မူသောဖဖျားသခင်ငါနာမဖြင့်သမှုသောငါလူတို့သည်ကိုယ်ကိုနှိမ်ချသဖြင့်ငါမျက်နှာကိုရှာလျက်ဆုတောင်းပတနာပြု၍အာရမလန်းကိုလွှဲရှောင်ရင်ငါသည်ကောင်းကင်ဘုံ၌နားထောင်မည်သူတို့အပြစ်ကိုဖြေ၍သူတို့ပြည်ကိုချမ်းသာပေးမည်ဟုသောကိုရောရဲ့နှုတ်ကပတ်စကားဂတိတော်ကိုဆွဲကိုင်းလျက်သာမီတို့သည်ကိုယ်တော်ဤလူဖြစ်ကြတော်လေမနှိမ်ချခြင်းမျက်နာတော်ကိုမရှာခြင်းဆုမတောင်းခြင်းအာရမအမှုပြုခြင်းနဲ့အတူအသက်တာမှာပြောဆိုပြုမူကြင်ကြံခြင်းတွေးတောခြင်းကြံစည်အလုံးတို့မှာအပြစ်များကိုဖော်ပြတောင်းပန်ကြပါ၏အသီးအသီးမိမိတို့ဖော်ပြတောင်းပန်ကြသောအပြစ်များတို့ကိုကိုယ်တော်ဒီခွင့်လွတ်သေးသမကဒူးဆိုင်အပြစ်ရှိသမျှနှင့်ကင်းစင်စေမည်ဟုသောကိုတော်ရဲ့ဂတိတော်အတွက်လဲကျေးဇူးတော်ကိုချီးမွမ်းပါ၏တာမီတို့သည်မိမိတို့ရဲ့ပြည်တော်ကြီးမှာဒုက္ခအတိကျရောက်သောသူများအတွက်ကိုတော်ဖျားရဲ့ရှေ့တော်မှောက်ကိုဝင်တဲ့အခါမှာအစင်ခန္ဓာစိတ်ဝိညာဉ်စိတ်နေသဘောထားများကိုယ်ရဲ့ရှိမှာနှစ်သက်ဖွယ်ဖြစ်ဖို့ရန်တန်ရှင်သောဝိညာဉ်တော်ဖျားလမ်းပြပို့ဆောင်တော်မူပါမည်အကြောင်းအစင်းသဖြင့်တွင်တင်၍ပြုပြင်ပါမည်အကြောင်းသခင်ယေရှုခရစ်တော်ဖျား၏နာမတော်မြတ်၌အပြစ်တို့ကိုပေါ်ပြတောင်းပန်တဲ့အခါမှာခွင့်လွတ်ခြင်းကိုပေးသနာတော်မူသောကြောင့်ယေရှုတော်တို့ကိုချီးမွမ်းကြပါ၏အာမင်16ခုမြောက်သောစာလံကိုဖတ်ပြီးတော့ဆူတောင်းပါမယ်ဒီစာလံသည်ဒါဝိဒ်မင်းဆတ်ဆိုသောစာလံဖြစ်ပြီးသူကဘုရားသခင်ကိုအကျွေးမဲ့ကိုးစားတယ်ခိုးလုံနေသူမှဒီလိုကိုးစားခြင်းကြောင့်အာမခံချက်အပြည့်ရှိတယ်ဆိုတဲ့စာလံဖြစ်ပါတယ်ဒီစာလံကိုကျမဖတ်သွားတဲ့အခါမှာဒီကမမတို့ဒီလေမိမိတို့ရဲ့မျက်လုံးများကိုမှိတ်ပြီးတော့ဒီဆာလံအတိုင်းဝန်ခံကြပါစို့အကြောင်းမူကားဒီဆာလံသည်ဆုတောင်းတဲ့ဆာလံဖြစ်ပါတယ်အကျွန်ုပ်ကိုစောင့်မတော်မူပါဖေဟာကိုတော်ကိုအကျွန်ုပ်ခိုလှုံပါ၏ကိုတော်ဒီအကျွန်ုပ်ဤသခင်ဖြစ်တော်မူသည်ဟုသာရဖေဟာကိုအကျွန်ုပ်လျှောက်ဆိုပါပြီကျေးဇူးတော်မှတပါအခြားသောမင်္ဂလာသည်အကျွန်ုပ်၌မရှိပါပြည်တော်၌နေသောတန့်ရှင်းသူနှင့်ထူးဆန်းသောသူတို့ကိုသာနှစ်သက်ပါ၏အခြားသောလမ်းသို့လိုက်ပြေးသောသူတို့သည်များစွာသောဆင်းရဲဒုက္ခကိုခံရကြလိမ့်မည်ငါသည်သူတို့သွန်းလောင်းရာပူဇော်တကာအသွေးကိုမလှူမဆက်လိုသူတို့ဖျားဤနာမကိုမမြွဲ့လို ထာဝရဖျားသည်ငါအမွေခံရအဖို့ငါစားတောက်ရအဖို့ဖြစ်တော်မူ၏ကိုတော်သည်အချစ်နှုတ်အမွေအနှစ်ကိုစောင့်ရှောက်တော်မူ၏ငါပိုင်ထိုက်သောနေနမိတ်သည်တာယာသောအရက်တွင်ကြာ၍ကောင်းမွန်သောအမွေကိုငါခံရပြီငါကိုပြုစုတော်မူသောသာရဖျားကိုကောင်းချီးပေးမိညအချိန်၌ပင်ငါနှလုံးသည်ငါကိုနှိုးစော်တတ်၏ငါသည်သာရဖျားကိုအစင်မပြတ်မျက်မှောက်ပြု၏အကြောင်းမူကားငါလက်ရဘဲ၌တည်ရှိတော်မူသည်ဖြစ်၍ငါသည်လှုပ်ရှားခြင်းမရှိရာထိုကြောင့်ငါစိတ်နှလုံးသည်ตายာခြင်းငါဝိညာဉ်သည်လေရှင်လန်းခြင်းရှိ၏ထိုမှတပါငါအသားသည်မျော်လင့်လျက်ကျိန်းဝတ်လိမ့်မည်အကြောင်းမူကားကိုတော်သည်အကျွန်ုပ်၏ဝိညာဉ်ကိုမရဏနိုင်ငံ၌ပြစ်ထားတော်မမူကိုတော်၏တန်ရှင်သောသူအားလေပုတ်ဆက်ခြင်းကိုရှိတော်မမူစေပဲလျက်အသက်ရှင်ခြင်းလမ်းကိုပြညွန်တော်မူလိမ့်မည်အထံတော်၌
ဆုံလင်းသောဝမ်းမြောက်ခြင်းအခွင့်နှင့်လက်ရတော်နာမှာအစဉ်အမြဲပျော်မွေ့ခြင်းအခွင့်ရှိပါ၏။ကောင်းကင်ဘုံရှင်အဖဖျားသာသမီတို့ကိုစောင့်မတော်မူသောကြောင့်ကျေးဇူးတော်ကိုချီးမွမ်းပါ၏။ကိုရောကိုခိုလုံစေသောကြောင့်လည်းကျေးဇူးတော်ကိုချီးမွမ်းပါ၏။သာသမီတို့ရဲ့အသက်တာမှာကိုရောဤကျေးဇူးတော်သာလျှင်အလုံးစုံဖြစ်ပါ၏ကိုတော်ကနေလွဲ၍အခြားသောအရာခတ်သိမ်းတို့သည်အနတ္တဖြစ်ကြပါ၏သာသမီတို့သည်ကိုရော့ကိုခေါ်ပါ၏ကိုရော့ကိုကိုးကွယ်ပါ၏ကိုရော့ကိုခစားပါ၏သာသမီတို့ကိုပြုစုတော်မူသောသာရအရှင်ဖျားသခင်ကိုကောင်းချီးပေးပါ၏ဆာလံစရာကဲ့သို့ဒါဝိတ်ကဲ့သို့မိမိတို့ရဲ့နှလုံးကိုနှိုးဆော်၍ဘုရားသခင်ကိုကောင်းချီးပေးသောဘုရားရှင်ကိုအစဉ်မျက်မှောက်ပြုသောဘုရားရှင်၌သာလျှင်မှီဝဲစည်းကပ်သောသူတွေဖြစ်ခြင်းအပြင်တုန်လှုပ်ခြင်းမရှိရဘဲစိတ်နှလုံးသက်သာခြင်းရှင်လန်းခြင်းနှင့်အစဉ်ပြည့်စုံစေတော်မူပါအထံတော်မှာသာလျှင်သာသမီတို့အတွက်စုံလင်သောဝမ်းမြောက်ခြင်းကိုခံစားရတော့ကြောင်လက်ရတော်နာမှာအစဉ်အမြဲမွေလျော်ကြတော်ကိုရောနှစ်အစဉ်မိတ္တဟာယဖွဲ့တော်ပထနာပြုတော်ကိုရောနှစ်အတူတွာလာတော်အသက်တာတွေအစဉ်ခိုလုံခြင်းအပြင်သာသမီတယောက်ချင်းစီရဲ့အသက်တာမှာကောင်းကြီးမင်္ဂလာတို့သည်မိမိတို့ကနေတစဉ်ဝန်းကျင်ကိုစီးစင်တွာတည်တိုင်အောင်ကောင်းကြီးမင်္ဂလာနှင့်အတူကိုရောရဲ့ဘုံတော်ကိုထင်ရှားစေကြပါမည်အကြောင်းအသက်တာအသီးသီးတို့ကိုဆက်ကပ်အနံ့ကြပါ၏အာမင်ဆက်လက်ပြီးတော့ဆုတောင်းတဲ့အခါမှာဟေရှာယအခန်းကြီး14အငယ်17မှ19ယောဟန်10ကိုလည်းကျမတို့ဖတ်ရှုစင်ချင်နှလုံးသွေးမှာဖြစ်ပါတယ်ဟေရှာအနာဂတိကျမ်းအခန်းကြီး14အငယ်12မှ19အိုနာနက်သားမိုးတောက်ကျဲသင်သည်ကောင်းကင်ကကြလီပြီတကားအပြီပြီတို့ကိုနှိပ်ဆက်သောသင်သည်မြေးတိုင်အောင်ခုတ်လဲခြင်းကိုခံရလီပြီတကားသင်ကလည်းကောင်းကင်ပေါ်သို့ငါတက်မည်ဖျားခင်ဤကျဲတို့အပေါ်မှာငါပလင်ကိုငါချီးမြှောက်မည်မြောက်မျက်နှာဘက်ဗျာဒိတ်တော်တောင်ပေါ်မှာငါထိုင်မည်မိုးတိမ်ထိတ်ပေါ်သို့ငါတက်မည်အမြင့်ဆုံးသောဖျားကဲ့သို့ငါနေမည်ဟုစိတ်အကြံရှိလေပြီသို့တော်လည်းသင်သည်မရဏနိုင်ငံသင်းချိုင်းတွင်ထဲသို့နှိမ့်ချခြင်းကိုခံရလေပြီသင်ကိုမြင်သောသူတို့သည်စေးစေးကြည့်ရှု၍စင်ကျင်ပြီးလျှင်မြေကြီးကိုတုန်လှုပ်စေ၍တိုင်းနိုင်ငံများကိုလှုပ်ချောက်တော်သူကဤသူလောလောကီနိုင်ငံကိုတိုးကဲ့သို့ဖြစ်စေ၍မြို့များကိုဖျက်ဆီးတော်သူအချုပ်ခံရတော်သူတို့ကိုမိမိနေရာသို့တဖန်မလွတ်တော်သူကဤသူလောတင်တို့မူကယွန်ရှာပွေသောတိခဲကဲ့သို့တင်းချိုင်းတင်းထဲကထုတ်ပြရ၏ဒီချမ်းပိုက်ကိုကျမတို့ကြည့်တဲ့အခါမှာနတ်နဲ့သားမိုးတောက်ကျဲဖြစ်တဲ့လူစီဖာသည်ဘုရားသခင်ကိုချီးမွမ်းရတော့သူချောမောသောကောင်းကင်တမန်မင်းတစ်ပါးဖြစ်ပေမဲ့ဘုရားသခင်ကိုအန်တုပြီးတော့ရှင်ပြိုင်လိုခြင်းတဲ့အခါမှာသူသည်ကောင်းကင်ကနေဖယ်ရှားခြင်းကိုခံရတယ်အဲ့ဒီအခါမှာဆက်ပြီးတော့ကြည့်လိုက်တဲ့အခါမှာထိုကဲ့သို့ဖယ်ရှားခြင်းကိုခံရတဲ့လူစီဖာနတ်နဲ့သားမိုးတောက်ကျဲသည်ဟုသောစာတန်ကိုမြင်တော်သူတို့သည်စေစေကြည့်ရှု၍စင်ကျင်ပြီးလျှင်ဒီသူဟာတိုင်းပြည်တွေကိုလှုပ်ချောက်တော်သူလောကီနိုင်ငံတွေကိုတောကဲ့သို့ဖြစ်စေတယ်မြို့တွေကိုဖျက်ဆီးတယ်အချုပ်ခံရသောသူတွေကိုမလွတ်တဲ့သူပဲဒီနေ့
မာနရဲ့ခိုးခြင်းတတ်ခြင်းဖျက်ဆီးခြင်းမာနရဲ့အုပ်ဆိုးခြင်းကိုခံတော်သူတို့သည်ကျမတို့တိုင်းပြည်မှာထိုကဲ့သို့ပြုနေတယ်မဟုတ်ဘူးလားဒါကြောင့်ထိုမာနကိုကျမတို့စီးတားရပါမယ်ဒီနေ့ကျမတို့တွေကစံစည်းတွေကြဖို့စီစည်းတွေကြဖို့မိမိတို့လိုအပ်တဲ့စေဝါတွေကိုဝယ်နိုင်ဖို့တိုင်းပြည်ကြီးငြိမ်းချမ်းဖို့ဖွံ့ဖြိုးဖို့တိုးတက်ဖို့အနာငြိမ်းဖို့ကျမတို့တောင်းကြတယ်ဘုရားခင်နဲ့တက်တယ်ကျမတို့ကအသီးအပွင့်တွေအတွက်တောင်းတယ်သို့တော်လည်းအပင်တပင်မှာအရေးအကြီးဆုံးသည်အမြင့်ဖြစ်ကြောင်းကိုကျမတို့နားလည်ရပါတယ်ဒါကြောင့်ဒီမာနရဲ့နှောက်ယှက်ခြင်းကိုခံရတော်သူတို့ဖယ်ရှားခြင်းကိုခံရပြီးတော့ဒီတိုင်းပြည်ကြီးမှာကောင်းတဲ့အမြင့်တွေကိုကြားနိုင်ဖို့ရန်အတွက်ယနေ့အခုချိန်မှာကျမတို့ကိုဘုရားသခင်ပေးထားတဲ့အခွင့်အာဏာနဲ့ကျမတို့မာနကိုစီးတားပါမယ်ကောင်းကင်တမန်မင်းမိတ်ခေလာကတော့မာနကိုသူဘလို့စီးတားလဲထာဝရဘုရားသည်သင်ကိုဆုံးမပါစေတော့တခါတလေကျမတို့မာနကိုစီးတားတယ်ဖယ်ရှားတဲ့အခါမှာကျမတို့ကြောက်တယ်သို့တော်လည်းကျမတို့ရဲ့အသက်သာထဲမှာထိုဘုရားရှင်သည်ကျင်းဝတ်လျက်ရှိတယ်ဝိညာဉ်တော်ဘုရားသည်အုပ်ဆိုးလျက်ရှိတယ်ဒါကြောင့်ကျမတို့ထူးထူးခြားခြားစကားတွေပြောဖို့မလိုပါဘူးမာနသင်ကိုထာဝရဘုရားဆုံးမပါစေသင်ကိုထာဝရဘုရားဖယ်ရှားပါစေစီးတားပါစေထို့ကဲ့သို့ကျမတို့ဆုတောင်းမနက်ကိုစီတာဖေရှားကြပါစို့။ကောင်းကင်ဘုံ၌ရှိတော်မူသောအဖဖျားသခင်သာသမီတို့အားကယ်တင်ပြီးတဲ့အခါမှာတန်ရှင်သောဝိညာဉ်တော်သည်သားတို့သမီးတို့ရဲ့အသက်တာထဲမှာကျင်းဝတ်ရဲ့ရှိနေသောကြောင့်ယေရှုတင်ပါတယ်။သာသမီတို့ရဲ့အသက်တာမှာကျင်းဝတ်တည်တာမကအုပ်ဆိုးတော်မူပါ၊ထိန်ချုပ်တော်မူပါ၊ဆိုးဆန်တော်မူပါ။အကြောင်းမူကားကိုယ်တော်တပါတည်တာလျင်မာနကိုစီးတားနိုင်တော်မူသောအရှင်ဖြစ်တယ်။ကိုရော့ကိုရထားသောသားမီးတို့သည်လည်းထိုကဲ့သို့မာနကိုစီးတားဖို့ရန်ကိုရော့ကအခွင့်ပေးထားသောကြောင့်လောက်ပိုင်ခွင့်ကိုပေးထားသောကြောင့်သားမီးတို့သည်သခင်ယေရှုဖျား၏နာမတော်မြတ်၌အမိမြမပြည်ရဲ့အာကာသကောင်းကင်ပြင်နှင့်ကပ္ပအာကာသထဲမှာကျင်လည်နေသောမာနနှင့်မာနဤလက်အောက်ခံများဖြစ်သောနတ်ဆူဝိညာဉ်ဆူမောင်မိုက်တကိုအထွတ်မြတ်အာနာဆက်တို့ကိုသားတော်ယေရှုခရစ်တော်ဤနာမတော်၌ဖယ်ရှားပါ၏။ထာဝရဘုရားသည်စာဒံကိုဆုံးမပါစေသောသူရဲ့လောက်ရများကိုဖယ်ရှားပါစေတော်စာဒမနတ်ထိန်ချုပ်ထားတော်စာဒမနတ်ကိုပူဇော်ပတ်သား၍မိမိတို့ရဲ့အောင်မြင်မှုမိမိတို့ရဲ့လောက်ပိုင်ခွင့်တွေကိုရရှိဖို့ရန်အာဓမအမှုကိုပြုတော်သူတို့အားလေသခင်ဖျားလွတ်မြောက်ခြင်းကိုပေးဖို့ရန်လက်တော်ထဲသို့အပ္ပာဤထိုကဲ့သို့မတရားစွာကြံစီနေသောသူတို့အားဖယ်ရှားတော်မူပါစီးတားတော်မူပါသူတို့ဤအာရမလောက်ရက်များသူတို့ဤအကြံအစီများသူတို့ဤပရိယေများသူတို့အသုံးပြုနေသောအရင်အမြင့်များသူတို့ကိုနီလာမျိုးစုံနှင့်ထောက်ပတ်နေသောသူပေါင်းတို့ကိုလည်းသခင်ဖျားစီးတာဖယ်ရှားတော်မူ၍မှောက်လံပြစ်တော်မူပါကိုရောဖျားကိုရောရဲ့လက်တော်ထဲကိုအပ်ပါれအမိမြမာပြည်တော်ကြီးကိုကိုရောအုပ်ဆိုးတော်မူပါကိုရောအကြီးရှုကြွတော်မူပါမာနရဲ့အမှုရာတွေကနေကိုရောရှင်ဖျားကယ်နှုတ်တော်မူပါမည်အကြောင်းသာသမီတို့ဆုတောင်းတဲ့အခါမှာကိုရောရှင်သည်ကြားတော်မူသောကြောင့်ယေရှုတော်တို့ကိုချီးမွမ်း၍သားသမီးတို့ရဲ့အသက်တာအသီးသီးတို့ကိုလည်းပြန်လည်ဆက်ကအနန္တကြပါ၏အာမင်နောက်ဆုံးတစ်ချက်အနေနဲ့ကျမတို့မျိုးဆက်
မျိုးစဉ်ဆက်များအတွေ့ကျမတို့ဆုတောင်းကြမှာဖြစ်ပါတယ်။အမတန်အရေးကြီးတဲ့ဆုတောင်းစရာအကြောင်းဖြစ်ပါတယ်။အဲ့ဒါကိုဆုတောင်းဖို့ရန်အတွက်ရှေးဥစွာနှုတ်ကပတ်တော်ကိုဖတ်ပါမယ်။ဂလာတိဩဝါဒစာအခန်းကြီး3အငယ်30 73 74ယောမအခန်းကြီး5အငယ်18ယောမအခန်းကြီး1အငယ်ယောမအခန်းကြီး10အငယ်1မှ2နဲ့စာလံ145အငယ်4ကိုဖတ်ပါမယ်ပြည့်ညက်တရားဤအကျင့်ကိုအမိပြုသောသူရှိသမျှတို့သည်အကျင့်နှင့်ဆက်ဆိုင်ကြ၏အကြောင်းမူကားပြည့်ညက်သည့်ကျမ်းစာ၌ပါသမျှသောစကားတို့ကိုအမြဲမကျင့်သောသူတိုင်းကျင့်တော်မူခြင်းကိုခံစေတည်းဟုကျမ်းစာလာ၏ထိုကြောင့်ဘုရားသခင်ရှိတော်၌ပြည့်ညက်တရားအားဖြင့်အဘယ်သူမျှဖြောက်မတ်ရာသို့မရောက်နိုင်ဟုထင်ရှားလျက်ရှိ၏တစ်တိုင်း၌ဆွဲထားခြင်းကိုခံရသောသူတိုင်းကျင့်ခြင်းကိုခံရသောသူဖြစ်သည်ဟုကျမ်းစာလာသည်နှင့်အညီခရစ်တော်သည်ငါတို့အတွက်ကြောင့်ကျင့်ခြင်းကိုခံရသောသူဖြစ်၍ငါတို့ကိုပြည့်ညက်တရားဤချိန်ချင်းမှရွေးနှုတ်တော်မူပြီးအကြောင်းမူကားအာဗြဟံခံရသောကောင်းကြီးမင်္ဂလာသည်ယေရှုခရစ်အားဖြင့်တပါးအမျိုးသားတို့၌သိရောက်ပြီးဖြစ်၍ငါတို့သည်ဂရိတော်နှင့်ရှင်သောဝိညာဉ်တော်ကိုယုံကြည်ခြင်းအားဖြင့်ခံရကြမည်အကြောင်းတည်းထိုကြောင့်တယောက်သောသူပြစ်မှားခြင်းအားဖြင့်လူအပေါင်းတို့သည်အပြစ်စီရင်ခြင်းနှင့်တွေးကြုံရကြသည်နည်းတူတယောက်သောသူ၏ဖြောက်မတ်ခြင်းအားဖြင့်လူအပေါင်းတို့သည်အသက်နှင့်ရှင်သောဖြောက်မတ်ရာသို့ရောက်ခြင်းအခွင့်ကိုရကြ၏ဖျားသခင်ကယ်လွတ်တော်မူသောကြောင့်ယေရှုခရစ်၌တည်၍ဇာတိပဂရိအတိုင်းမကျင်ဝိညာဉ်ပဂရိအတိုင်းကျင့်သောသူတို့သည်အပြစ်စီရင်ခြင်းနှင့်လွတ်ကြ၏ယေရှုခရစ်၌တည်၍အသက်ရှင်စေသောဝိညာဉ်တော်ဤတရားသည်အပြစ်တရားဤလက်မှ၎င်းသေခြင်းတရားဤလက်မှ၎င်းငါ့ကိုကယ်လွတ်ပြီ145ခုမြောက်သောစာလံအပိုင်းငယ်လေးအမှုတော်တို့ကိုလူမျိုးအဆက်ဆက်တို့သည်ချီးမွမ်း၍တကိုးတော်များကိုဟောပြောကြပါလိမ့်မည်ကျမတို့နိုင်ငံကြီးသည်ပါသာတရားများစွာရှိ၍ကိုးကွယ်ကြတဲ့လူတွေနဲ့ပြည်နေပါတယ်အခုနှုတ်ကပတ်တော်ကပြည့်ညက်တရားရဲ့အကျင့်ကိုအမိပြုသောသူတို့သည်အကျင့်နဲ့ဆက်ဆိုင်နေပြည့်ညက်တရားကိုအကုန်မကျင့်ရင်ကျင့်ခြင်းကိုခံစေတယ်ပြည့်ညက်တရားသိတော်လဲရှိတော်လဲမလိုက်လျှောက်ခြင်းကြောင့်ကျမတို့နိုင်ငံမှာဆွေစဉ်မျိုးဆက်သည်ဒီနှုတ်ကပတ်တော်အရာဆိုရင်ကြိမ်ချင်းခံရသောသူတွေဖြစ်ပါတယ်ပြည့်ညက်တရားအဖြစ်ဘုရားသခင်ရှိမှဖြောက်မတ်ရာကိုမရောက်ဘူးသို့တော်လည်းခရစ်တော်ကပေးဆက်တဲ့အခါမှာပြည့်ညက်တရားရဲ့ကြိမ်ချင်းကနေလွတ်မြောက်ပြီးတော့ထာဝရအသက်နဲ့အတူဝိညာဉ်တော်ကိုရရှိတယ်ဘုရားသားသမီးဖြစ်ရတယ်ပြားကြီးရဲ့အမွေခံအသက်ပြုပြင်သောသူအထူးသဖြင့်အသက်နှင့်ပြည့်စုံသောသူတွေနှစ်ဆသောခန္ဓာစိတ်ဝိညာဉ်ကောင်းခြင်းမင်္ဂလာကိုခံရသောသူကွဲကားခြင်းမဆခြင်းစောင့်ရှောက်ခြင်းတောင်းသမျှတို့ကိုရမည်အကြောင်းအခွင့်အရေးတွေကိုခံစားရတဲ့သူတွေဖြစ်တယ်။သို့တော်လည်းစိတ်နှလုံးခိုင်မာစွာနှင့်ပြားခင်ကိုညှင်းဆန်းတဲ့အပြစ်တွေကိုဝန်ချတောင်းပန်ပြီးတော့ကျမတို့နိုင်ငံမှာလာမယ်ဆွေစဉ်မျိုးဆက်သားစဉ်မျိုးဆက်တို့သည်ဖျားရှင်ရဲ့မြစ်တာတော်ကိုခိုလုံပြီးတော့ဖျားရှင်ပေးသောအသက်တာကိုခံစားရမည်အကြောင်းဆုတောင်းပတနာပြုကြပါစို့။ကောင်းကင်ဘုံ၌ရှိတော်မူသောအဖအမိမြန်မာနိုင်ငံတော်မှာဘာသာတရားများစွာရှိပြီးတော့ဘာသာတရားတွေကိုကိုကိုွယ်ကြတာကိုလေကိုတော်တည်တော်မူပါတယ်သို့တော်လေလူဇာတိမှာအတ္တမမာနတွေများစွာထောင်လွှားပြီးတော့ပြည့်ညက်တရားကိုအလုံးစုံမကျင့်ဘဲနဲ့
အပေါ်ယံကြည့်မိသောအဖြစ်တွေကြောင့်ကိုရရဲ့ရှေ့မှာကျိန်ချင်းကိုခံရတာကိုလည်းပါတီတို့ဝန်ချတောင်းပန်ကြပါလေ။ထိုကျိန်ချင်းကနေလွတ်မြောက်ဖို့ယံဤလောကသို့ကြွလာတော်မူ၍လဝါကားတိုင်းပေါ်မှာအသေးခံတော်မူသောကိုရော့ကိုခါခါတီတီညင်းဆန်တဲ့အပြစ်တို့ကိုလည်းဝန်ချတောင်းပန်ကြပါ၏မိမိတို့ရဲ့ဘာသာတရားကုသိုလ်ကောင်းမှုကိုကျင့်တရားမှာဝါကြွားနေကြပြီးတော့မေတ္တာခေါင်းပါခြင်းတွေတကူကောင်းဆန်ခြင်းတွေအတ္တမမာနထောင်လွှားခြင်းတွေမှစ၍ကြီးနိုင်ငယ်နှင်းပြူခြင်းတွေအမျိုးမျိုးတို့ဖြင့်ဒီနိုင်ငံကြီးသည်အမင်္ဂလာတွေပြေဝလျက်ရှိပါれအပြစ်တို့ကိုဝန်ချတောင်းပန်ပါれနောင်တကိုပေးတော်မူပါပြည်သူပြည်သားအပေါင်းတို့ရဲ့စိတ်နှလုံးသားမှာစာတန်ခြေကုပ်စခန်းယူထားသောခြားစာတန်ရဲ့ခံတတ်ကြီးတီဆောက်ထားသောအရာတို့ကိုကိုရောတပါတီးတာလင်ဖယ်ရှားနိုင်တော်မူပါれကိုရောရဲ့မြစ်တာကိုရောရဲ့ကျေးဇူးတော်ကိုရောရဲ့ဂယုဏတော်အပြည့်ဤမြခေရင်ဆိုးရုပ်သောအချိန်ကာလမှာအနိုင်အထက်သွေးဆောင်တော်မူပါမိမိတို့ကြားတဲ့မျက်ရည်တွေဝမ်းနည်းကြေကွဲခြင်းတွေပူဆွေးခြင်းတွေအလုံးစုံမှကိုရောကကေနှုတ်တော်မူကြောင်းကိုပြည်သူပြည်သားအပေါင်းတို့အားသိရှိစေတော်မူပါကိုရရှင်ပြည်လူတော်မူသောကျွယ်ဝသောအသက်တာအဓိပ္ပာယ်ရှိသောအသက်တာလွတ်မြောက်သောအသက်တာလူသစ်ဖြစ်ခြင်းဖျားသားဖြစ်ခြင်းအမွေခံဖြစ်ခြင်းဝိညာဉ်တော်ကိုခံရခြင်းအထူးသဖြင့်အောင်မြင်သောသူတွေဖြစ်ရခြင်းဖျားသခင်နဲ့တွာလာရခြင်းကောင်းကြီးမင်္ဂလာကိုပြည်သူပြည်သားအပေါင်းတို့ကိုခံစားစေတော်မူပါထို့ကဲ့သို့ခံစားရမည့်အကြောင်းဤစဉ်နှင့်အမျှမြေပြင်မှာဖြစ်စေလေလှိုင်းကနေဖြစ်စေဧဝံဂေလိတရားတို့ကိုဝင်ငှနေကြသောသားသမီးအပေါင်းတို့ကိုလည်းကိုရောဖျားတကိုးတော်ဖြင့်အသုံးပြုတော်မူပါလူပရိယလူစကားအားဖြင့်ဘလို့မှမပြောင်းလဲနိုင်ပါကိုတော်တပါတီးတာလင်လူတွေရဲ့နှလုံးသားကိုပြုတ်ပြဲနိုင်ပါ၏ထို့ကြောင့်ဟောပြောနေသောသားသမီးတို့ကိုလည်းကိုရရှင်ဖျားကိုအစင်းအားကိုး၍မိမိရဲ့နှုတ်ပညာမဟုတ်တန်ရှင်သောဝိညာဉ်တော်အားဖြင့်ကြီးမားသောပြုတ်ပြဲပြောင်းလဲမှုကြီးကိုမြမပြည်သူပြည်သားအပေါင်းတို့အားခံစားရရှိစေတော်မူပါကိုတော်အသုံးပြုတော်မူပါဧဝံဂေလိတရားကိုဟောယုံမြသာမကယုံကြည်လာသောသူတို့ကိုလည်းတပည့်တော်များဖြစ်အပ်ငါကိုရောကဲတို့ပြုစုပြောထောင်တတ်ကြသောသားသမီးများယုံကြည်သူများမိသားစုများအသင်းတော်များသာသနာအဖွဲ့အစည်းများဖြစ်စေတော်မူပါယေရှုတင်လျက်လက်တော်ထဲသို့အနန္တအခါမှာဖျားရှင်သည်ဝိညာဉ်ရေးရာနိုးထမှုပြောင်းလဲမှုတို့ကိုလောက်ဆောင်နေပြီဖြစ်ကြောင်းကိုဝန်ခံကြပါ၏ဖျားရှင်ခက်ခဲနေသောဒုက္ခအတိရောက်နေသောစိတ်မဲ့ဘေးဒဏ်တဘာဝဘေးဒဏ်ငတ်မှုခေါင်းပါခြင်းဘေးဒဏ်အနာရောဂါဘေးလူလုတ်သောဘေးတဘာဝဘေးဘေးပေါင်းစုံခံနေရသောပြည်သူပြည်သားတို့ရဲ့ငိုကြွေးခြင်းတို့ကိုကြားတော်မူ၍ကယ်တင်တော်မူပါဤဒုက္ခဆင်းရဲတွေကနေကယ်တင်နိုင်မှုမူသောအရှင်သခင်ဖျားရဲ့မြတ်တာကိုလည်းခံစားစေတော်မူပါဖျားရှင်ဖန်စီချုံနှောင်ခြင်းခံရသောသူတို့ကိုလည်းအကြည့်ရှုကြွ၍လွတ်မြောက်ရသောအခွင့်နဲ့အတူယခုခံနေရသောကာလမှာသူတို့ကိုတက်တာခြင်းနှွေးထွေးခြင်းနဲ့ပွေဖက်တော်မူပါဒီနိုင်ငံကြီးအတွက်ရတ္တိပင်းနေကြတော့သာသမီအပေါင်းတို့အတွက်ယေရှုတင်တယ်လို့ပဲထိုရတ္တိနေကြတော့သူတို့ကိုဉာဏ်ပညာတလုံးတဝတဲ့ဖြစ်ခြင်းပူပေါင်းဆောင်ရွက်ခြင်းအားလုံးတို့နဲ့ပြည့်စုံစေပါလုံခြုံခြင်းကိုပေးတော်မူပါမကောင်းသောအမှုရာကနေကယ်နှုတ်တော်မူပါသခင်ယေရှုခရစ်တော်ဖျားဤနာမတော်မြတ်၌ပထနာပြုကြတဲ့အခါမှာဖျားရှင်သည်အလုံးစုံကိုမာစာချပေးပြီး
ကိုရော့ရဲ့အချိန်တိုင်းစိတ်ဆုံတဲ့အခါမှာသာသမီတို့မြင်ရမည်ဖြစ်သောကြောင့်ဂျေဇုတော်တို့ကိုချီးမွမ်းကြပါ၏အာမင်ကောင်းကင်ဘုံ၌ရှိတော်မူသောအရှင်ုပ်တို့၏အဖာကိုရော့ဤနာမတော်အားယူသည်လေးမြတ်ခြင်းရှိပါစေသောနိုင်ငံတော်တည်ထောင်ပါစေသောအလိုတော်သည်ကောင်းကင်ဘုံ၌ပြည့်စုံတကယ်သို့မြေကြီးပေါ်မှာပြည့်စုံပါစေသောအသက်မွေးလောက်သောအစာကိုအရှင်ုပ်တို့အားယနေ့ပေးသနာတော်မူပါသူတစ်ပါးသည်အရှင်ုပ်တို့ကိုပြစ်မှားသောအပြစ်များကိုအရှင်ုပ်တို့သည်လွတ်တကယ်သို့အရှင်ုပ်တို့၏အပြစ်များကိုလွတ်တော်မူပါအပြစ်သွေးဆောင်ရာသို့မလိုက်မပါစေဘဲမကောင်းသောအမှုရာမှလည်းကယ်နှုတ်တော်မူပါအဆိုးပိုင်သောအခွင့်နှင့်ဘုံတကူအာနုဘော်တော်သည်ကဘာအဆက်ဆက်ကိုရောနိုင်ရှိပါ၏အာမင်ယနေ့ညာအတူတကွဆုပေါင်းဆုတောင်းခြင်းကိုတချင်းအမှတ်240နဲ့ကျမတို့ရပ်နားပါမယ်ဖျားသခင်ရဲ့လူတွေထပြီးတော့ဖျားသခင်အတွက်အသက်ရှင်ကြပါစို့ဆိုတဲ့တချင်းနဲ့ခွန်အားယူပြီးတဲ့အခါမှာကောင်းကြီးခံယူပါမယ်ထာလောကရှိတော်မူသောဖတ်မြတ်စွာသောဘုရားသခင်ရာဘက်ကဲ့သို့စွတောင်းတတ်ခြင်းအဖြစ်ဘုရားသခင်ရဲ့အဖြစ်ပေးခြင်းကိုအတ္တတ၌နေ့စဉ်နေ့စဉ်ခံစားရပြီးတော့ကိုယ်နဲ့ယုံကြည်ရင်တူပွားလက်စွတောင်းခြင်းနဲ့အာကြည့်သောသာသမီတွေဖြစ်ခြင်းအလုံးကထာဝရဘုရားသည်ကျွန်တို့တို့ကိုကောင်းကြီးပေးဆောင်မှကြည်ရှိပါစေတော်ပြည်တော်ကြီးချမ်းသာရမည်အကြောင်းအမိမျိုးနိုင်ငံကြီးမှာကိုယ်နဲ့အလိုတော်ပြည့်စုံမှမည်အကြောင်းစုတောင်းကြကုန်သောသာသမီအသီးသီးပေါ်မှာကိုရေရှင်မြတ်အလင်းတော်ကိုဆွလျက်သူတို့အားဂရုဏာကျေးဇူးပြုတော်မူပါစေသောကျွန်တော်တို့အသီးသီးကိုမျှော်ကြည့်၍ချမ်းသာပြုတော်မူပါစေသောခမည်းတော်ဘုရားသခင်ရဲ့မြတ်တာတော်သာတော်ယေရှုခရစ်တော်ရဲ့ကျေးဇူးတော်နှင့်တန်ရှင်းသောဝိညာဉ်တော်ဘုရားရဲ့မိတ်ဆာပွင့်ခြင်းကျေးဇူးအပေါင်းတို့သည်အမိမြန်မာနိုင်ငံကြီးပေါ်၌၎င်းနိုင်ငံသူနိုင်ငံသားအသီးသီးပေါ်၌၎င်းယခုမှစ၍ကာလရှင်မြတ်တက်ရောက်တည်ရှိတည်နေပါစေတည်းအာမင်